စလိုက်ကျော်ရဲဆိုတာလဲကို့လူကပါမှလဲဖြစ်တာဒါငွားကကြတော့ဟိုကို့လူကိုအပြစ်မပြောတာမဟုတ်ဘူးเนาะလာနိုင်တဲ့လူကိုပဲပြောချင်တာအဲအမှန်တိုင်းပြောရရင်ချစ်သူရီးစားကကို့ဘော်တစ္ဆာဖောက်တာတဲ့တငယ်ချင်းကတစ္ဆာဖောက်ပို့ပြီးနာကျင်ခံစားအဲရဲမိတ်ဆက်ပြီးတော့ကြောက်သွားပြီလားအများကြောက်မလို့အဲ့မိတ်ဆက်ပြီးတော့ခုနပြောသလိုပေါ့1 2 can 3 ready 4 set my fight on the way အဲ့ဆိုတဲ့မလားကိုတော့ကအသက်ရွယ်ကအများကြီးကျန်တဲ့အသက်ရှင်နေသူကိုမှရွေးချယ်ပိုင်ခွင့်ရှိတယ်အဲ့ဒါတော့ပြောခဲ့ပြီးပါပြီပေါ့နော်ဟိုအများကြီးလက်ထပ်ပြီးမပြောချင်တော့ဘာလို့ဆိုတော့ကိုကငွေကြေးချင်းတွေကိုစိတ်နေပြီးပေါင်းတဲ့အခါကျတခုခုကိုကိုအဲလုံးလို့ရှိရင်ကိုကအရန်ခံစားရဆိုတော့နောက်ပိုင်းအခုတငယ်ချင်းဆိုရင်ကိုကမှ2ယောက်ပဲရှိရောအချစ်ဆုံးတငယ်ချင်းအနေနဲ့ပေါ့နော်ဘယ်တော့သားဘာလို့လို့တိုင်မင်တာဆိုတော့2ယောက်ပဲထားတော့အများကြီးလဲအများကြီးမပေါင်းဖြစ်တော့ဘူးကိုနဲ့စိတ်တူကိုတူအဲတကယ်ရင်းပွင့်ပြီးပေါင်းတော့ဆိုတော့2ယောက်ပဲရှိရောပေါ့နော်အများကြီးပေါ့ကိုကပို့ပြီးခံစားရအတွက်စိတ်ပျော့တော့လေအများကြီးမထားတော့တငယ်ချင်းဆိုတော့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 ထူလာပြီဟာအရန်ဒီမှာကဲဒါရတဲ့ချက်ဒီအမှန်တိုင်းပြောရရင်ချစ်သူရီးစားကကို့ဘော်တစ္ဆာဖောက်တာတဲ့တငယ်ချင်းကတစ္ဆာဖောက်ပို့ပြီးနာကျင်ခံစားအဲ့ feeling ကိုကပထမဆုံးခံစားတဲ့အချိန်မှာအိုးချစ်သူရီးစားပြက်မှာမဟုတ်ဘူးပေါ့နော်တငယ်ချင်းကအဲ့လိုမျိုးကို့တစ်ခုခုစိတ်မကောင်းဖြစ်အောင်လုပ်တာပဲဖြစ်ဖြစ်စိတ်တန်ရပေးရဖြစ်ဖြစ်ဆိုလဲခံစားရတယ်ဆိုတာအမှန်ပို့ပြီးတည်တာပို့ပြီးခံရခက်တယ်လို့တော့ထင်တယ်ပေါ့နော်ကို့ကိုခံစားရတဲ့ခံစားရတော့အဲ့ဒီတော့ဆိုအာအိမ်မှာသမီးမစားနိုင်အဲ့လို drip တွေပါချိန်တဲ့ဒီဖြစ်တာလို့အရန်ခံစားတော့ကို့ဘက်ကအရန်စိတ်နစ်ပြီးချစ်ပေးတယ်ခင်ပေးရတော့ကို့ပြန်ခံရတဲ့အချိန်မှာဘယ်လိုမှမခံစားနိုင်တာပေါ့ဖြစ်ခဲ့တဲ့အတိုင်းတော့အကြီးမားဆုံးဆိုရင်ဘယ်ဟာလေးဖြစ်နိုင်လဲ။ဥမာလေးတစ်ခုလောက်ပါ။ကြီးမားဆုံးကတော့အကုန်လုံးကကြီးမားနေတော့ဘယ်ဟာပြောမှန်းမသိဘူး။ကိုကွယ်လက်ခံခဲ့ရသလိုအရှိမပေါ့နော်အဲ့လိုမျိုးကိုအတိုင်းဝိုင်းနေသွားတဲ့အချိန်မှလည်းငွားကွယ်မြင်တယ်ပေါ့နော်။အဲဥမာအတွဲတွဲရရှိတယ်ဒါပေမဲ့အတွဲတွဲမှာကောင်မလေးကမပါကောင်လေးကပါဒါပေမဲ့အဲ့အဖွဲထဲမှာပဲနောက်ထပ်ကောင်မလေးကပါအဲသူတို့နှစ်ယောက်ကအဲ့လိုချိန်နေတာပေါ့နော်။ကောင်မလေးကပါပဲဒါပေမဲ့ဟိုကောင်မလေးနဲ့ဒီကောင်မလေးကတငယ်ချင်းလားဆိုတော့တငယ်ချင်းပဲ။အဲ့လိုကြားမှာမြင်တဲ့အခါကျတော့နောက်ပိုင်းအဲ့အရာတွေတွေ့ပါများတော့လေ။အော်ဒီခေတ်ကြီးကမလွယ်ပါလားပေါ့နော်။ကို့အရင်းနှီးဆုံးသူတွေကဒီလိုမျိုးတွေရှိတာဆိုတော့ဟိုကဆိုလို့ရှိရင်လူတွေတော်တော်များများအဲ့လိုကြောက်လာပါပေါ့နော်။အဲနောက်ပိုင်းဆိုလို့ရှိရင်အဲမိတ်ဆက်ဖို့အရင်မလိုတဲ့လူတွေဆိုလို့ရှိရင်မိတ်ဆက်ပြီးတော့အာကို့ကအရင်သဘောကောင်းပြီတမလား။ဒါကဘသူပါဒါကဘသူပါမိတ်ဆက်ပေးပြီအဲ့လိုမျိုးဒီခေတ်ဒီခါမှာမြင်ရတွေ့ရတဲ့အခါနဲ့အခါကျတော့မိတ်ဆက်ပေးတာတော့အကောင်းဆုံးပေါ့။မိတ်ဆက်ပေးပြီလို့လည်းတစ္ဆာဖောက်ခံလည်းရှိခဲ့ရတာ။အဲရှိခဲ့ပါတယ်။စမိုက်ဆိုတော့တိတ်ယုံစရာကောင်းတယ်ကျမ်းပေါ့ခစားချက်ပြောပါဘလိုမျိုးပြောချင်လဲစိုက်ကြုံပါလေအဲဒါကတော့လူမျိုးမျိုးစိတ်တွေပြောလို့မရအောင်ဆိုတော့လေဟောစနိုက်ကြော်ရဲဆိုတာလေကို့လူကပါမှလည်းဖြစ်တာဒါငွားကကြတော့ဟိုကို့လူကိုအပြစ်မပြောတာမဟုတ်ဘောနော်လာနိုင်တဲ့လူကိုပဲပြောချင်တာဘာလို့ဆိုဘလိုပြောမလဲကို့လူကယောက်ျားလေးဆိုတဲ့အတဲကယုံဟို 100% ယုံရမှာယုံရတယ်မှာမပါဘူးဆိုတော့ဘယ်ယောက်ျားလေးမဆိုကို့ကိုဘယ်လောက်ပဲချစ်ချစ်ဘယ်လောက်ပဲယုံကြည်ကြည်ပေါ့နော်အဲ तू ကတော့တချင်ချင်းမှာကိုကိုတခုလုံနိုင်တယ်ဆိုတာကြိုပြီးတွေးထားတဲ့အတွက်ကိုကအဲ့လူအတွက်ကိုအဲစိတ်ထိခိုက်ခံမခံဘာတစ်ဖက်လာတဲ့လူအတွက်ကိုပဲကိုကစိတ်ထိခိုက်တစ်ဖက်တစ်ဖက်လူပဲအပြစ်ပြောချင်တာပေါ့ကိုတိုင်ရောဘယ်လိုလုပ်ဖြစ်ရှင်းခဲ့လဲအချက်အေးစစ်စေးပါပဲကိုကအဲ့ဒီတော့ဆိုလို့ရှိရင်လဲဘာလို့လဲဆိုတော့ဟိုတစ်ဖက်ကလာတဲ့လူဆိုကိုကကိုရီတွဲနေအောင်တီတီရဲနဲ့လာတယ်ဆိုရက်ဒါသူ့မှာအပြစ်ရှိသွားပြီအဲတစ်ဖက်လူကိုအပြစ်မပြောလားဆိုတော့တစ်ဖက်လူကကြာကိုကအစိုးရကဒီလိုဖြစ်မယ်ဆိုတော့ကြိုတွေးထားပြီးသားဖြစ်တဲ့အတွက်တစ်ဖက်လူတော့ကိုကမပြောချင်ဘူးဒါပေမဲ့နှစ်ယောက်တော့ကျင်လိုက်တော့ကိုရောကိစ္စမရှိဘူးလေအများကြီးမှအများကြီး1 go 2 can 3 ready 4 stand my fight on the way stick စစ်ကလာနေပြီဆိုတော့ဘာလို့မှလဲပေါ့နော်ကိုကိုမချစ်တဲ့လူမကြိုက်တဲ့လူအတွက်ကိုကအများကြီးမခံစားအောင်ဟုတ်စပယ်ရတကယ်ချင်းတွေဇလန်းကြုံလိုက်တော့တကယ်ချင်းတွေထားကိုကြောက်သွားပြီအဲဘယ်လိုပြောမလဲအများကြီးမထားပြစ်တော့ပါပေါ့နော်နောက်ပိုင်းကိုကိုအေးစစ်စစ်ပဲနှစ်ယောက်ဆိုနှစ်ယောက်တယောက်ဆိုတယောက်နဲ့ပဲအေးစစ်စစ်နေတော့အများကြီးထားရင်အရှုပ်ကြီးအများကြီးရှိရလေအဲ့ဒါနောက်ပိုင်းကိုချစ်အဲရဲမိတ်ဆက်ပြီးတော့ကြောက်သွားပြီလားအရင်ကြောက်မလို့အဲ့မိတ်ဆက်ပြီးတော့အခုဒီ RS ကိုလို့ရှိရင်ဟိုကချပြထားအော်ဖစ်ရှယ်ချပြထားပါအဲ့ဒီ RS ကပဲဒါစနိုက်ကြောက်ခံနေရတယ်လို့အဲ့မဟုတ်ဘူးအရင်ကမှာအခု relationship ကပျော်ရှင်နေရတာအဲပျော်နေရပါအခုငါနောက်ပိုင်းတော့အဲ့လောက်ကြီးအများကြီးတိတ်မတင်ဖြစ်တော့အဲကိုနဲ့တော့ရတည်ရပြီအဲအရင်ချပြစရာလည်းမလိုတော့ဆိုအရင်ကကြတော့ကလေးစိတ်နဲ့ပေါ့နော်အဲကိုအသက်ရှင်နေတဲ့အချိန်တွင်းမှာအဲကွက်ကိုပျော်ပျော်ရွှင်ရွှင်အဲကောတော့ပါဆိုကိုအသက်ရှင်နေတဲ့ချိန်တွင်းမှာကိုကကိုပျော်ပျော်ပဲနေနေတယ်လေလူပွားဆိုတာကိုက celebrity မဟုတ်လို့ကိုကဒီဒါလုံးနေမဟုတ်လို့ဒါတွေရှောင်ကျင်ရမယ်ဆိုတော့ကိုကဆီမှာမရှိဘူးအဲ့စိတ်ကတော့ကိုအကောင်းဆုံးဖြစ်အောင်နေမယ်သူများကိုမတိခိုင်းပြီးရောကိုလုံးနေတာမှန်ရပြီပေါ့အဲ့လိုစိတ်နဲ့ပဲနေရတဲ့အတွက်ကိုကပျော်ပျော်ကြီးပဲဖြစ်နေလာဒါပေမဲ့အခုအချိန်တစ်ခုရလာတဲ့ခါကျဒါတွေကဟို
လူကြီးတာဖြစ်နေဖြစ်နေမှာပေါ့เนาะကိုအဲ့လိုမျိုး official အများကြီးချပြခဲ့လို့လဲလူတိုင်းကိုအဗီဇများတယ်အဲ့လိုမျိုးတွေပြောချင်တယ်ပြောကြမှာပဲဒါကိုရင်းမမဟုတ်ဘူးတခြားလူတွေမှာလည်းထားချင်ထားနေမှာပဲတောက်ပြီးတောက်ဒါပေမဲ့သူတို့ official မတွေ့တဲ့အတွက်လူမသိတာပဲဖြစ်မယ်ကိုကလူသိရှင်ကြားတွဲခဲ့တဲ့အတွက်ဖြစ်လာတဲ့အရာတွေကိုလည်းကိုကလူသိရှင်ကြားရှင်းရဲတယ်ပြောရဲတယ်ဆိုတော့ကိုကကိုယ်တိုင်အရင်ကအဲ့လို Facebook မှာအဲ့လိုဒဲရေးတယ်ပြောတယ် status တွေတင်တယ်ဆိုတော့လည်းကိုလောက်တာမှန်တယ်လို့ပေါ့နော်ကိုဒဲပြောရဲဒဲရှင်းရဲအဲ့လိုမဟုတ်တာလုပ်တဲ့လူတွေကြတော့နောက်မှပဲငြိမ်းနေရများတယ်လို့ကို ISR ကိုအများကြီးကူကူလေးလေးခြားခြားဖြစ်တယ်နော်အဲ့ဒီကအားသာစရာအားသာစရာဖြစ်တယ်အားသာချက်ကကိုနဲ့ official တွဲထားတဲ့အတွက်တနေရာမှာတယောက်ယောက်နဲ့တွေ့ရင်ဒါအဲ့တယောက်ယောက်တွေ့တဲ့တော့စနိုက်ကြောအိုးsniper ကအော်တိုဖြစ်သွားတာလေဆိုတော့ကိုကစင်ပေါ်ရပဲဆိုတော့အဲ့ဒါကြောင့်လည်းအရင်အဲ့လို official ပဲတွဲခဲ့တာများတယ်အားလည်းကြတော့ကိုလူပဲကြည့်တော့ sniper လို့လွယ်သွားဟုတ်တယ်အခုလက်ရှိကောင်လေးကလည်းသူကအရန်ချစ်ပေးတယ်เนาะအရန်လည်းကူးဆိုင်တယ်ဆိုတာလေးပြောပြပါတာအရင်ကကိုအခြေခံမတော်ပဲအခုချိန်မှာအခြေခံတော့တယ်အမီမီလေးဖြစ်နေအောင်ဆိုတော့ငါ့ဘာကတောင်းမှုဖြစ်နေတယ်ဝါလာလှလာပဲကြည့်ပေါ့နော် sniper တော့ပြန်ပြီးတုတ်ပြန်တာနည်းနည်းလေးပြော့နေလားဟာအရန်ပြည့်ရင်လည်းမရတဲ့ရှိမှာမဟုတ်တော့ဘာဖြစ်ပေါ့เนาะအဲ့လိုပေါ့အရင်းအဲဆုံးတကယ်ရှင်းနေတယ်ဘဲတွေကိုမိတ်ဆက်ပေးဖို့ဆိုလို့ချင်းလိုချက်ပေးစကားပြောတယ်။ညအရင်မိတ်ဆက်ပေးနဲ့မလိုအပ်မမိတ်ဆက်မလိုအပ်ပဲနဲ့ဒါကဘာသူပါဆိုပြီးတော့လဲမလုံနဲ့ပေါ့เนาะအကြံပေးချင်တာတော့ main လေးတော့အဲ့ဒါပါအရင်လဲလွတ်မထားနိုင်ပေါ့မိတ်ဆက်ပေးရတယ်ပါရက်ကောင်ကအရင်အံ့ဝတာအရင်ပေါ့ဒါကတော့ပြောမနေနဲ့လေလူတိုင်းကသိရမလားပါချင်တဲ့လူကပါမှာပဲဆိုတော့ပိုင်လဲဟွာပုတ်ပေးလိုက်ပေါ့ပေးလိုက်ပေါ့ခုစပြန်လာရောရှိလားရှိတယ်ပြောရမယ်ဆိုပြက်ပြီးသားအဲ့လိုရည်သားဟောင်းနေတော်တော်များများပြန်လာဒါပေမဲ့ပြန်လာလဲကိုကလက်မခံတော့ဘူးလေအဲသူတို့လှုပ်ချင်တာလှုပ်ပြီးွားရေဆိုတော့ကိုကလည်းစင့်ပေါ်တာပေါ့ခုနပြောသလိုပေါ့1 2 can 3 ready 4 set my fight on the way အဲ့ဆိုတင်မလားကိုတို့ကအသက်ရွယ်ကအများကြီးကြံတယ်အသက်ရှင်နေသူကိုမှရွေးချယ်ပိုင်ခွင့်ရှိတယ်ဆိုတော့ကောင်းကောင်းဆိုးဆိုးကိုကတော့ကုမိပါနဲ့တိုင်ပင်တယ်တကယ်ချင်းနဲ့တိုင်ပင်တယ်အကောင်းဆုံးကိုပဲရွေးချယ်တယ်ပြောလို့ရတယ်အရင်လဲသဘောကောင်းခဲ့တယ်အရင်လဲသီးခံခဲ့တာများတယ်ပေါ့တော့ဘာလို့မဆိုပါအကုန်လုံးဆိုကိုကတခုပြန်ခံရပြီဆိုရင်တော့ကိုပဲခံရတာများတော့နောက်ပိုင်းတော့အရင်ကြီးစိတ်တည်းမထည့်တာတော့ဟုတ်ဇွဲထက်ကအခုဒီဒိမောက်8000ကျော်ပေးတဲ့ promotion ပွဲမှာပေါ့နော်အငွားကိုရှိုးရှားဖို့အတွက်လာပြီးခေါ်ပထမပွဲတုန်းကငွားကရှားဖို့လာခေါ်တဲ့ Iron Seriousness တို့ရောဟိုဘလူးမရက်ကညှိမေးရတော့အခါဒီနေ့ပွဲကိုလည်းပေါ့နော်ဆက်ဆက်ရှောက်ပေးဖို့တော့မှထက်ကလေးကလာပြီးအတွက်ရှောက်ပေးဖြစ်တာပါเออง่ารู้อะกูโชว์ฤทธิ์ไม่ชอบผิดตาแล้วตลอดใจปวยฤทธิ์อ่ะแลเจ๊เนี่ยอะกูหลุမျိုးเปลี่ยนตุ้ยอ่ะคาจาอะยังเปียวบ่เนาะอะยังโนอ่ะเจ้านี่เปลี่ยนเปียวโหกูหลุမျိုးเปลี่ยนส่งผู้จ๋าแลไม่เลวอูเลยกูเลิกนี่เนี่ยกูเปียวซีรีส์ฤทธิ์ย้ายတော့ปู่ซိုးเลยซออ่าดีนี่ปวยเรามามะเนซีรีส์ดีซีรีส์ไม่ย้ายขึ้นเนี่ยจูบี้ควินอยู่ท่าတော့ดีนี่อะเมียอย่างล่ะผิดตาบ่โอเคเออโอ้แม่งาละบายจ่ายตะกาตะแม่นาว6ละบายจ่ายนาวตะกาตะแม่นักกาบ่เนาะเออเฉิงก็တော့ไทม์ไลน์ก็တော့ไม่ดูตะกา8นาทีตะแม่นาวตะกา9นาทีบ่ตะละหลอกเว้ยช้าแม่ทีนี้เออซะแลนด้วย2คู่มาคาแรคเตอร์ลงอ่ะ2คู่อ่ะไม่ดูบ่เนาะตะคู่ก็တော့หลูโซมาเนาะตะคู่ก็တော့หลูก้องผิดตัวไปเลยสอ2กาจี้ไอ้เฉิงมางูอ่ะแซดไตဝင်ย่าได้คาจาจ้ามาน้ายังไม่ရှိอยู่ตะเกยโอ้บ่เนาะตะกาพี่ตะกาဝင်ย่าจ้าได้มาซะบิ้งแห่ผู้ตะยกกูตีแตတောင်းပြီးတော့နောက်တကားအတွက်ကိုပေါ့နော်ကာရိုက်တာချိန်အောင်လို့ကိုယ်မှပြင်ဆင်ရအောင်ဘာကြောင့်လဲဆိုတော့မညံ့ဖြစ်ဘူးဇက်တိုက်ဝင်ရတဲ့အခါကျတော့မညံ့ပြင်ကာရိုက်တာရဲ့လည်းသွားတူနေမှာဆိုတော့သဘင်ပုံစံအနေနဲ့ပြောင်းပြီးတော့ကာရိုက်တာလည်းပြောင်းရတယ်နောက်တကားပထမတကားကျလူသွမအနေနဲ့လှုပ်ထားဆိုကာရိုက်တာမျက်နှာအရင်မာထန်တယ်အဲ့ဒီမှာလုံးဝအကြီးပြောင်းသိမ့်မရှိဘူးအဲနောက်တကားမှကျတော့လုံးဝပျော့ပျော့ပြောင်းပြောင်းကာမာလီတယောက်အနေနဲ့တာဝန်ကုမ္ပဏီကိုတာဝန်ထမ်းဆောင်ရတဲ့ CEO တယောက်နေရနေရတဲ့ခါကျတော့ကာရိုက်တာအရင်ကွာတော့ဒီဘက်ကမှချက်ချင်းလဲကူတော့မူကဟိုဘက်ကဖျောက်လို့မရဘူးပေါ့နော်မျက်နှာကျောကတင်းနေတာတော်တော်လေးအဲ့တော့ဒါရိုက်တာကိုယ်တိုင်မျက်နှာကျောရှော့နော်ရှော့တော့ပြောရတယ်ဘာဆိုဟိုဘက်ကဟာဒီဘက်တန်းပါလာခဲ့အဲ့ဒီဘက်ကမူရလုံးဝမကြောက်ဘူးငါသီးတာအဲ့ဒီကကာရိုက်တာအတိုင်းမဲ့နေတဲ့ခါကျငါသီးတာခင်မီခင်မီခင်မီဆိုတော့စိတ်ကြီးကမနေ့ဖျောက်ကြရပေါ့နော်ဒီကမှာအဲဇွဲထက်ကအခုဆိုလို့ရှိရင်နှစ်20လောက်ရှိပြီပေါ့နော်ဆိုတော့အဲဇွဲထက်ကြီးကဒီငွားတို့ဒီကပိုင်ရှိနေတွေ့ဇွဲထက်ဆင်ရွှေရဲ့နာဆိုင်လက်တည်တဲ့ခိုင်မျက်နှာမှာဈေးလုံးကဆူတောင်းပေးပါတယ်ရှင်